ကနမရှိကတော့ကျွန်တော်ရဲ့အတ္တဓာတ်မှာဝမ်းမြောက်ခြင်း you can't have joy နော် you can't have joy without the holy spirit walking within you တန်ရှင်းလို့ရကျွန်တော်အထက်မှာအလုံးမလို့ရင်ကျွန်တော်ဝမ်းမြောက်မယ်ဒီလောကကြီးမှာဝမ်းမြောက်ခြင်းတော်လေးဆုံးရှုံးနေပြီရှိဒီဝမ်းမြောက်ခြင်းကဘာလို့ညာဘယ်လိုပဲဘယ်လိုဆူလေးဝမ်းမြောက်နိုင်နော်တမန်တော်16မှာကျွန်တော်ပေါ်လူနဲ့တိလာတော့အတ္တဓာတ်မှာအင်းဒီဟောတယ်နော်အောင်းအောင်ရလို့ရအဖန်ခါနဲ့အရိုက်ခါနဲ့ထောင်ထဲရောက်တယ်နော်ခုကယူရောမဟုတ်လက်ထိတ်ချီထိတ်ခါတယ်စဉ်းစားကြည့်အခုလိုနေရာပဲပါလတီနာတိုင်းတော်ညရန်အေးတွေနေရန်ဘူးတွေအဲ့လိုနေရာမှာမကြီးသွားဘူးဒါနဲ့ပြန်ပြင်ပြင်ဆင်တယ်တကယ်တော့သူကတော့ဥမာဂျွန်မတ်လေးကိုခေါ်ခြင်းတယ်ဒါမဂျွန်မတ်လေးရဲ့အမ်မို့ဂျွန်မတ်လေးကိုမခေါ်ခြင်းတာအကြောင်းရဲ့ပထမတစ်ချိန်မှာထွက်ပြေးတာပေါ့ဘာသာဘာကခေါ်ခြင်းတယ်အဲ့ဒီခါမှာသူနေရောက်နော်ခုနသဘောမတူတဲ့အကြောင်းဘာသာဘာကဂျွန်မတ်လေးခေါ်ပါတယ်သူကတော့စောင့်နေတယ်ဖျံရင်ဝင်ရတော့လမ်းပြတ်တော့ပေါ်သူကစောင့်နေတယ်သူ့အလိုတိုင်းဒီမှာထွက်ပြီးအဲ့ခါမှာတင်းတော်ကြီးရဲ့လက်ထည့်ဆူတောင်းပြီးတော့နေတိလာလေးနဲ့သူသွားတဲ့ခါမှာတိလာလေးကအဲ့မှာခံနိုင်ရင်မဟုတ်ရင်မခံနိုင်ဘူးတန့်ရှင်းသောဝင်ရတော့ရဲ့အနှောင်းချင်းဝါးဆံမှုမရှိရင်သူလည်းကြီးသွားမှာအဲ့မှာမကြီးသွားဘူးသကုံးရမ်းမှာတချစ်ဆူနိုင်တယ်ဝမ်းပျောက်ခြင်းရှိတယ်အောင်တချစ်ဆူတဲ့ခါမှာမြင်ငင်လေးလုတ်တယ်လက်ထည့်ချီလေးလွတ်တယ်တန်ကျိုးလေးကျစ်သွားတယ်ထောင်တကားလေးပွင့်တယ်မတူးနဲ့မပြေးဘူးအဲ့မှာထောင်ကတော့ချက်ပြေးတယ်သူ့ကိုယ်သူအဆုံးစီမှာငါတို့အားလုံးရှိတယ်မိကိုမင်းအနေပြီးလေ What pass I do to be saved believe in the Lord Jesus Christ and thou shall be saved and thy house ဒီလိုကြီးပါယုံမင်းနဲ့မင်းအိမ်ကသာကရင်ရမယ်အနာရီချက်တယ်အဲ့ညမှာပဲပါတီဆန်ခံပြီးတော့အဲ့ဒီထောင်ကနေပြီးတော့အသင်းတော်ဖြစ်လာရတယ်ဒီနေ့ဝမ်းမြောက်ချင်းကြောင့်နော်ဒါယောမ14:9မှာတော့ဖျားတဲ့အတိုင်းကတော့ဟာတဲ့ယောမ14:9ဖျားနေတာအစားတော့နေမှာဒီဖြောင့်မှချင်းမြင့်တက်ချင်းတရှင်းလုံးဝင်ရပြီးခံတဲ့ဝမ်းမြောက်ချင်းနဲ့ကြည့်ရဲ။တော့ယေဒီမှာရှိတဲ့ကျွန်တော်တို့အယောက်တိုင်းဝမ်းမြောက်ချင်းကဖခင်ကပဲပေးတယ်။တော့ယေဒီမှာရှိတဲ့ကျွန်တော်တို့အယောက်တိုင်းအသက်တာမှာယနေ့ဝမ်းမြောက်နိုင်ဖို့ရန်တရှင်းလုံးဝင်ရတော်နဲ့ပြည့်ဖို့ပါပါတယ်။တော့ဒါသူပြင်းယောမခံကြီး14:9နော်။ဖခင်ကနိုင်ငံတော်ကြီးတဲ့အစားတောက်နိုင်မကြီးဖြောင့်မှချင်းငြိမ့်သက်ချင်းတန့်ရှင်းလုံးဝင်ရမိခံတဲ့ဝမ်းမြောက်ချင်းလိုက်ကြည့်တယ်။ဟောဒီနေ့ righteousness and peace နော်ဒီမှာပါတယ်ဆိုရင်ဖြောင့်မှချင်းငြိမ့်သက်ချင်းတန့်ရှင်းလုံးဝင်ခံတဲ့ဝမ်းမြောက်ချင်း joy Holy Spirit တန့်ရှင်းလုံးဝင်ရရှိတဲ့အခါဝမ်းမြောက်ပေး။ဒါနဲ့ဒါနံပါတ် 8 truth ဖြစ်ပါတယ်။နောက် truth ကတော့နောက် truth ကတော့အဲ့မှာဝမ်းမြောက်ချင်းဝင်ရတဲ့ဂလာတိ5နော် 22-23 မှာလည်းဒီဝိညာဉ်ဒီထဲမှာ joy ပြီးတော့ love joy ပေါ့နော် peace ပေါ့တွေ့ရချင်းချင်းကတော့အစာဖြစ်တယ်အဓိကလည်းဖြစ်တယ်เนาะကျွန်တော်တို့ဒီတိဘော73မှာယုံရင်းမျော်လင့်ချစ်တဲ့သုံးပါးတည်တဲ့မြတ်တာဒီအမျက်ဆုံးဖြစ်တယ်အနောက်တော့ပါတယ် faithful charity be steeped by the grace of this charity ဘာမြတ်တာအရေးကြီးလို့เนาะဝမ်းမြောက်ခြင်းဟာလည်းအပြီးကြီးကကြီးလာတာတွေ့ရဘာမြတ်တာအရေးကြီးပါเนาะနောက်ဆုံးတစ်ချက်ကတော့ကျွန်တော်နံပါတ် 9 ကတော့ you can't have victory over the flesh without the Holy Spirit strengthen and help Galatians 6 Galatians ခန်းကြီး6ကျွန်တော်အသက်တာမှာအထူးပြင်းဝိညာဉ်တော်ရှိမှပဲဝိညာဉ်ပဂတိအတိုင်းအသက်ရှင်မယ်ဆိုတော့ကျွန်တော်ဇာတိကိုမလိုက်တော့ဘူးပြည့်6မှာငါပညာတိကဝိညာဉ်ပဂတိအတိုင်းကျင့်ကြတော့ထို့သို့ကျင့်ရင်ဇာတိပိရိအလိုကိုမလိုက်ပဲနေကြလိမ့်မည်ကျွန်တော်ဝိညာဉ်ပဂတိအတိုင်းအသက်ရှင်ဇာတိကိုမလိုက်တော့တော့ကျွန်တော်သူ့ရဲ့ community တစ်ခုမှာပါတယ်လူတွေကလူမျိုးပဲရှိတယ်ကျွန်တော်ဖတ်ဆရာကြီးဆရာလူမျိုးရှိကတော့အာလောကမှာလူမျိုးမျိုးပဲရှိတယ်ဘုရားကိုသိတဲ့လူမျိုးဘုရားကိုမသိတဲ့လူဒါပေမဲ့ကျွန်တော် three kinds of people ကိုဖတ်တဲ့ခါကျတော့မှာဩဘုရားကိုသိတဲ့လူနဲ့ဘုရားကိုမသိတဲ့လူဘုရားကိုသိတဲ့လူကလည်းမျိုးခွဲတာဇာတိလူနဲ့ဝိညာဉ်လူဆိုတွေ့ရကာနယ်နော်ကာနယ် Christian ဆိုတာရှိတယ်ကာနယ် believers ရှိတယ်ဒါပေမဲ့ယနေ့ကျွန်တော်အဲ့ဒါမှာဇာတိပိရိယာဒီအသက်မရှိဘူးဝိညာဉ်ပိရိယာအသက်ရှိနေဆိုရင်ကျွန်တော်အသက်တာမှာနော်ဇာတိကိုမောင်းမြင်နေတယ် you can't have victory over the flesh without the holy spirit walking within you help you အထဲမှာရှိမှဝိညာဉ်တော်ကမဆာမှကျွန်တော်ကဝိညာဉ်ပဂတိတိုင်းတက်ချက်သမာဓိရှိလာတယ်ခေါင်းယနေ့ဒီမှာရှိတဲ့ကျွန်တော်အယောက်အကြီး9ပေါ့နော်တစ်ကတော့ love နော် love အသေးကြီးပါတယ်အဲ့ဒီ love ပါတော့ဒီကော73မှာဘယ်လောက်ကြည့်ပြရစေဒီ73ချက်မှာ though I speak with the tongues of men and of angels and have not charity and become a sounding brass of a twinkling cymbal and though I have the gift of prophecy and understand all mysteries and all knowledge and though I have all faith so that I could mountain and have not charity and nothing and though I bestow all my goods to feed the poor and though I give my body to be burned
and have no charity, it profit me nothing. ခုနနံပါတ်1နော်ခုနအမျိုးသောဘာသာကောင်းကြီးကပြောတော့လဲမေတ္တာမရှိရင်လေအတန်ပြီးတော့လင်းမှုနဲ့တူပြီးဘာမှအတိတ်ကိုမရှိဘူး။ဒီနေ့ကျွန်တော်က prophecy အာ prophet အရေးကြီးတယ် prophecy gift ရှိတယ်။ဟောဘယ်လောက် mystery ဘယ်လောက်တိတိမေတ္တာမရှိနေချင်တယ်။နံပါတ်3 faith တောင်းရွံ့နေတဲ့ယုံကြည်ရှိတော့မေတ္တာမရှိရင်ချင်တယ်။နောက်ပြီးကစုကြင်ချင်အတိတ်ရေးကြီးတယ်ဟာပြီးပါယနေ့ကျွန်တော်ဘယ်လောက်ကြီးရှိနေရောင်ပေးဖို့ကို meeting ပူဇော်မေတ္တာမရှိရင်ချင်အဲ့တော့ကြည့်ရခါမှာနောက်ပိုင်း400နေပြီးတော့9လောက်ကြီးမှာ16ချက်ရှိတယ်။ Now charity separate law and its kind. Charity and Vietnam. Charity burden on itself is not purpose. Do not give yourself unseemly sick and not of all. Is not easily provoked. Think and no evil. Rejoice not in iniquity but in the truth. Bear all things, believe in all things, hope in all things, endure all things. Charity never faileth. 16ခုရှိတယ်။ Whether the prophecy they fail, whether the tongue they see, whether the knowledge shall vanish away.But we know in part and prophesy in part. But when the misperfect is come, then the wisdom in part shall be done away. When I was a child, I speak as a child, I understood as a child, I thought as a child. But when I became a man, I put away childish things. For now we see through a glass darkly, but then face to face. Now I know in part, but then shall know even as also I know. And not by the faith, hope, charity, these three, but the greed of this is charity. Chanaruga, myon yon yin yon yin yin, chichin dou ma ti de, nita li ba yon yin.ရဆုံးလေဆိုရင်ကျွန်တော်တို့ကယုံကြည်တယ်တတိတန်ကြီးဘုရားရဲ့ရင်ခွင်တော်မှာရောက်အောင်ပုံရအောင်မြုံနေနေရောက်သွားပြီးယုံကြည်ရင်းနဲ့မျှော်လင့်ရမရှိဘူးခရစ်တော်ရဲ့နိုင်ငံတော်မှာသာဝရမြင့်တယ်နဲ့တောင်းပြီးတောင်းမြင့်တာပြီးမျက်စုံပြည်တယ်တိကော၁၄ချက်မှာချစ်ချင်းမြင့်တော်မျှော်လိုက်မြင့်စွာလို့ရှိရင်ပရောဖက်ပြည်တဲ့စွာတိုင်းလို့ရှိပါချစ်ချင်းမြင့်တော်မျှော်လိုက်ရမယ်ပရောဖက်ပြည်တဲ့စွာယေရှုကအသင်းတော်ဒီဆော့တဲ့ကြောင့်ဒီစုယေရှုကိုကျွန်တော်တို့ကလူချင်းတဲ့စိတ် convert ဆိုတဲ့စကားလုံးနော်လူကျင်တဲ့စိတ်ပြင်းထန်မှပြန်ပြီးဖြစ်ပါတယ်။ယနေ့ကျွန်တော်တို့ကဝိညာဉ်စုကြည်စုတွေနော်ဝိညာဉ်အသီးတွေပြီးဖို့လေယနေ့ဖျားရှင်ကလူရှိတော့ကြောင့်ဒီမှာရှိတဲ့အယောက်တိုင်းကြီး true နော်ကိုယ့်ဘုကိုဒီမှာရှိတဲ့အယောက်တိုင်းနော်နံပါတ်1ကတော့ love နံပါတ်2ကတော့နာခံဖို့နာခံဖို့ obey နံပါတ်3ကတော့ worship နော်ဝိညာဉ်တော်ပါမနော် pray effective နံပါတ်4ပါနံပါတ်5ကတော့တတိခံတဲ့ပါမသရှင်တော်ဝိညာဉ်နဲ့ပေးတယ်ရမှနံပါတ်6ကတော့ကောင်းကင်ဘုရားစစ်တော်တော်ကရှင်တော်ပါလို့အင်းဒီပေါ်ကိုဖြစ်တယ်။နံပါတ်8ကတော့နံပါတ်8က you can't cast out demon without the anointing of the Holy Spirit. နံပါတ်8ကတော့ကျွန်တော်တို့ကျွမ်းဝမ်းမြောက်ခြင်းဟာလေတန်ရှင်တော်ရှိဘူး။နံပါတ်9ကတော့ you can't have victory over the flesh without the Holy Spirit no strengthen and help you. ဒီနေ့ဒီမှာရှိရဒီ9ခုအကြောင်းအထက်မှာရှိရဆိုတာဒီကြည့်ပြီးတော့ဝိညာဉ်တော်ပြကျွန်တော်ဒီမှာအသက်တာမှာလှုပ်ဆောင်ပေးပါဒီတမန်တရားကိုကိုကြည့်ပြီးလက်တွေ့သက်တာမှာဝိညာဉ်တော်ကျွန်တော်ကျွန်မကိုအစဉ်ပြုတ်ရပါတတိခံနိုင်မှုခေါ်နိုင်မှုတတိခံနိုင်မှုသူ့ဆူတောင်းနိုင်မှုကိုယ်ပွင့်နိုင်မှုမြေတားရှိနိုင်မှုဝမ်းမြောက်နိုင်မှုအောင်မြင်တဲ့တက်တာနော်ယနေ့အောင်မြင်တော်သူထက်ပါ၍အောင်မြင်စေခြင်းပါတယ်နောက်ဆုံးကျမ်းပိုက်ကတော့ကောရိန္သုတုတိယဆောင်ထဲမှာရှိတဲ့အချက်လေးကိုအားပေးခြင်းပါတယ်ယနေ့ကောရိန္သုတုတိယဆောင်ခန်းကြီးချင်းအငယ်ဆက်လေးမှာငါတို့ဒီခရစ်တော်နဲ့အောင်ပွဲကိုအစဉ်ခံစီခြင်းကငါတို့ဒီခရစ်တော်နဲ့အောင်ပွဲကိုအစဉ်ခံစီမှုကြားနေတယ်ဒီနေ့အောင်မြင်ပြီးနောက်နေ့ကျဆုံးတာကြားနေတယ်အစဉ်အောင်မြင်ဖို့နော်ဒီနေ့ဖြာရှင်ရှိပါတယ်ဒီဖြာရှင်အယောက်တိုင်းမှာရှိတဲ့အယောက်တိုင်းကိုဝိညာဉ်နဲ့ပြည့်ဝပြီးတော့အစဉ်အောင်မြင်တော်သူများလောကမှာအောင်မြင်တော်သူဖြစ်တာလေးအောင်မြင်တော်သူများဖြစ်ပါစေ